သူများကိုပြောလိုက်ဖို့သူများကိုဆွဆွဲလိုက်ဖို့သူများကိုတိုက်ခိုက်ဖို့အတွက်ကပြောထွက်တာလွယ်တယ်ဒါပေမဲ့အဲ့ဒီရဲ့ပြန်လာမဲ့ဝက်ဘေးကိုသူတို့မကြောက်ဘူးသူများတကောင်အပြစ်ပြောပြီးလည်းညှို့ထိုးဖို့ဆိုရင်ကိုကိုယ်တိုင်ကဘယ်လောက်အပြစ်ကင်းနေပြီလဲပေါ့နော်ဒါလူတိုင်းကိုမေးရမှာလေနော်လူပြိုအပြိုအမိခံပြီးတော့လူပြိုအပြိုမဟုတ်တော့တဲ့သူတွေလည်းအများကြီးပဲဒီခေတ်ကြီးထဲမှာတိတ်ခါရ
ရဲတဲ့မိန်းမတွေအဲ့လိုအများကြီးရှိရခစ်ဖြစ်နေတာပေါ့နော်တကယ်ကောင်းတဲ့သူတွေလည်းကြံပါသေးတယ်ဟုတ်ဒီအားကြတော့မြို့သူတို့ဒီ forever group မှာတည်းကအတူတူလက်တွဲပြီးတော့အလုပ်လုပ်ခဲ့တဲ့အဲ protection bag ကအမပေါ့နော်အဲအမမဲမေသူဖေးကနေပြီးတော့ဖိတ်တဲ့အခါကျတော့မေသူရောက်လာဖြစ်တာပါရှင်ဟုတ်ဟုတ်ကဲ့အစနစ်ပြေးမှဒီနောက်နှစ်ပေါင်းများစွာအထီကိုအောင်မြင်နေပေါ့နော်ဆိုင်ခွဲတွေလည်းအများကြီးထပ်ပြီးတော့ဖွင့်နိုင်ပါစေဒီတက်ပို့ပြီးတော့အောင်မြင်တဲ့ brand တစ်ခုဖြစ်ရည်တည်နိုင်ပါစေလို့ဆုတောင်းပေးပါရှင်ဟုတ်အဓိကတော့လေအသက်ကြီးလာတော့အခါကျတော့လေကိုယ့်တက်ငယ်သူတွေကြည့်ရင်းနဲ့ကသူတို့ပြန်ပြီးအားကြနေရပါပေါ့နော်အခုနောက်ပိုင်းကလေးဆိုအရန်တော်ရဲအဲ့လိုဟိုဒီ fashion mind နဲ့ပဲပတ်သက်ပဲဖြစ်ဖြစ်ဒီအသားကြီး glue ဆိုင်တာဒီ skin care တွေတေချာ glue ဆိုင်ပြီးလောက်တာပြန်တော့ကမျက်နာတွေကိုအဲ့လိုပြုတ်ပြင်ထားလေးဆိုတအားလှကြတယ်ဆိုတော့ကိုကလည်းအသက်ကဒီထက်ပိုပြီးကြီးသွားဖို့ပဲရှိရောလေရှိရဆိုတော့အခုဒီ30ကျော်လေးမှာဝတ်လို့ရတဲ့လောက်လေးပေါ့နော်အဲအရန်လည်းပြိတ္တအမြင်မရိုင်းမဲ့ဟာမျိုးလေးနဲ့ကိုလည်းပုံစံလေးနည်းနည်းပြောင်းပြီးတော့ဝတ်ကြည့်တာပါဟုတ်အမန်တော့လေအဲ့လိုမျိုးထက်ကိုဟိုမတူတဲ့ပုံစံမျိုးလေးတွေနည်းနည်းလှုပ်လှုပ်ကြည့်စင်တာပေါ့နော်အဲ့တော့ဒါစမ်းကြည့်တဲ့သဘောပါပဲကိုပါကိုကတော့လေဟိုဘယ်လိုပြောမလဲတီရှပ်နဲ့ဘောင်းမီလိုမျိုးပေါ့ပေါ့ပါပါကို့အတွက်တော့နေရထိုင်ရအဆင်ပြေဆုံးပဲပေါ့ဒါပေမဲ့လည်းကို့ချစ်တဲ့သူတွေအနေနဲ့ကြောက်လည်းအများတိုင်းရိုးရိုးအေးပုံစံကြီးနဲ့ပဲမြင်နေရဆိုတော့ပုံစံလေးတစ်ခုပြောင်းသွားအောင်ဆိုပြီးတော့ဝေ့ကြည့်လိုက်တာပါအဓိကကတော့ချစ်တဲ့သူတွေမျက်စိထဲမှာတော့ဘယ်လိုပဲနေနေအဆင်ပြေမှာပဲလာမှာပဲလေနော်အော်ဘယ်လိုပြောမလဲကိုယ်အတိယုံပဲတည်ပြီးတော့ကိုယ်အားမပေးတဲ့သူမျိုးတွေအတွေ့ဆိုရင်တော့အာသူကဘာလို့ဒီလိုပုံစံဖြစ်သွားရလဲဆိုပြီးတော့သူတို့အမြင်မှာတော့တမျိုးတော့ဖြစ်နိုင်တာပေါ့ဟုတ်အဲ့တော့အစကဒါတင်းတင်းတောင်းရတယ်ဆိုပေမဲ့တကယ်တမ်းဟုတ်ဟုတ်ရေ secret တွေရောဗာလေးရေရှိတယ်ကိုမီနာတော့ကိုရေချင်းအဓိကတော့လူကစိတ်ချမ်းသာလို့ရှိရင်ရုပ်ကကြည်တယ်လို့ပြောကြတယ်လေဆိုတော့မြတ်သူလည်းအရင်တည်းစားလို့ရှိရင်တော့ဟိုစိတ်ပင်ပန်းမှုတွေရော့ရတယ်ဟိုပြီးတော့နောက်တစ်ခုတချို့လွတ်ချတဲ့အရာတွေလွတ်ချခဲ့ပလိုက်တဲ့နောက်မှာကိုယ့်အတွက်ကိုကြည်လိုက်တာအရင်စိတ်ချမ်းသာရတယ်အဲ့အတွက်ကြောင့်မလို့လည်းအဆင်ပြေလာရတဲ့နဲ့ဟုတ်ကိုယ်လေးမြတ်သူကကြတော့မြတ်သူ Facebook လေးမှာမြတ်သူချစ်တဲ့ခင်တဲ့သူတွေမြတ်သူ follow လုပ်ထားတဲ့သူတွေနဲ့မြတ်သူကအမြဲတမ်းပုံမှန်လင်းလင်းလေးပေါ့နော်ကိုယ်လည်းဟိုဒီတိုင်းမနေတတ်တာဟုတ်တသက်လုံးကလည်းနုပညာစားလုပ်ပါပြီဆိုတော့ကိုပြိသက်တွေဒီပြိသက်မဟုတ်ဘူးမိသားစုလိုမျိုးသူတို့ ਨੇ ရင်းနှီးနှီးနေတာနေတာဖြစ်တဲ့အတွက်ကြောင့်အဲ့ဒီတိုင်းလေးပဲပေါ့မြတ်သူရဲ့ page မှာဆိုရင်တော့အလုံးနဲ့ပတ်သက်တာလေးတင်တယ်အကောင့်ဆိုလို့ရှိရင်တော့ကိုကဒါမိသားစုသဘောမျိုးလေးကိုလည်းပုံမှန်လူတယောက်အနေနဲ့သုံးပြတာပေါ့အဲ့တော့အဲ့ဒီမှာလဲဟိုဒါပုံမလင်းလင်းလေး relationship တွေပါချိန်ထားတယ်ဖုံးွယ်ထားတယ်လည်းမဟုတ်ဘူးပေါ့ဒါမဲ့ဟိုအပြစ်ရှာခြင်းတဲ့သူကတော့အပြစ်ကိုလိုက်ရှာနေပြီးတော့အမြဲတမ်းလူတိုင်းကတော့အပြစ်မကင်းနိုင်ဘူးဆိုတော့သူတို့ကအပြစ်တွေ့နေတဲ့သဘောပေါ့နော်ဆိုတော့မြန်သူအနေနဲ့တော့တိတ်ပြီးတော့ဟိုအခုနောက်ပိုင်းဆိုတိတ်တော့မခံစားတော့ဘူးအဓိကတော့လိုက်မကြည့်တော့ဘူးပေါ့ဟုတ်အဓိက2ယောက်ကအဆင်ပြေပါတယ်ပြီးတော့ဟိုမြန်သူတို့လက်တွေ့တဲ့အချိန်မှာ2ယောက်စလုံးဒီကင်းရှင်းတဲ့သူတွေလွတ်လပ်တဲ့သူတွေအသက်30ကျော်တွေကလေးတွေမဟုတ်ဘူးဘသူဘသူမှရိုက်ပြီးတော့ဒီလူတွဲပါလို့ပြောထားတဲ့သူတွေမဟုတ်ဘူး2ယောက်လက်တွဲပြီဆိုတော့ဟာဒီ2ယောက်နဲ့ပဲဆိုင်တယ်ဟိုရေရှည်မြို့သူတို့ကကလေးတွေမဟုတ်တဲ့အတွက်ကြောင့်မလို့ရေရှည်ကိုသွားတော့မယ်ဆိုလို့ရှိရင်ဖြစ်ချောင်းကုံစင်အတိအလင်းပြောပြကြရတယ်ရှိရဲအဲ့အတွက်ကြောင့်မလို့လက်ခံနိုင်တယ်ပြပြသားကိစ္စတွေပေါ့နော်သူများတကောင်အပြစ်ပြောပြီးလက်ညှိုးထိုးဖို့ဆိုရင်ကိုကိုရန်ရောဘလောက်အပြစ်ကင်းနေပြီလဲပေါ့နော်ဒါလူတိုင်းကိုမေးရမှာလေနော်ဆိုတော့ဒါကမြို့သူတို့ကကြတော့အနုပညာအလုပ်ကိုလုပ်ခဲ့ဘူးတဲ့သူတွေဖြစ်တဲ့အတွက်ကြောင့်မလို့ဒါလူတွေကတိကြတာအပြင်လောကမှာမြို့သူတို့တက်ပို့ဆိုးနေတဲ့အများကြီးပဲနောက်တစ်ခုကဘာလဲဆိုတော့လူပြိုအပြိုအမိခံပြီးတော့လူပြိုအပြိုမဟုတ်တော့တဲ့သူတွေလည်းအများကြီးပဲဒီခေတ်ကြီးထဲမှာတိတ်ခါရှိရှိနဲ့နေတဲ့သူတွေအများကြီးရှိတယ်လို့မျိုးဘယ်လိုတယောက်ပြီးတယောက်နဲ့ပေါ့နော်တယောက်ပြီးတယောက်နဲ့အဲ့လိုဖြစ်ပြန့်နေပြီးတော့မိန်းမတယောက်ကိုလည်းတာဝန်မယူနိုင်တဲ့သူတွေယောက်ျားတယောက်ကိုအတီတွဲပြီးတော့မှလက်မထက်ရဲတဲ့မိန်းမတွေအဲ့လိုအများကြီးရှိရခစ်ဖြစ်နေတာပေါ့နော်တကယ်ကောင်းတဲ့သူတွေလည်းကြံပါသေးတယ်ဒါပေမဲ့သူတို့ကလူကောင်းကိုပဲရှာတာလေလူကောင်းဖြစ်ဖို့ပဲရည်ကြီးတယ်။နောက်ဆက်နေတဲ့သူများကိုဖျက်ဆီးနေတဲ့သူမဟုတ်ရပြီ။အဲလိုမျိုးစိတ်မျိုးနဲ့ပဲဆိုတော့မြို့သူတို့ချင်းချင်းကတော့စင်ပြေပါတယ်။အဓိကကတော့မြို့သူတို့တွေကဒီလူလောကကြီးထဲမှာ
ရှာတဲ့ရှာထိုက်တာကိုရှာရမယ်။ကြောက်တဲ့ကြောက်ထိုက်တာကိုကြောက်ရမယ်။အခုကမှားနေကြတာ။မရှာတဲ့နာတွေကိုရှာတယ်၊မကြောက်တဲ့နာတွေကိုကြောက်တယ်။တကယ်ကြောက်တဲ့ကြောက်ထိုက်တဲ့ဟာတွေကိုမကြောက်ကြဘူး။အဲပြောမယ်ဆိုရင်သူများကိုပြောလိုက်ဖို့၊သူများကိုဆွဆွဲလိုက်ဖို့၊သူများကိုတိုက်ခိုက်ဖို့အတွက်ကပြောထွက်တာလွယ်တယ်။ဒါပေမဲ့အဲ့ဒီရဲ့ပြန်လာမဲ့ဝက်ဘေးကိုသူတို့မကြောက်ဘူး။အဲဒါပေမဲ့သူများကိုအပြစ်တင်ဖို့အတွက်ကိုငါရဲ့စိတ်ထဲဘလောက်တိမ်ပြင်းမာလဲဆိုတာမျိုးယူထုတ်ပြဖို့အတွက်ကိုမရှက်ကြဘူး။အဲ့လိုပြောင်းပြန်နေဖြစ်နေတာပေါ့နော်ဆိုတော့ဒါကတော့ကိုပြူတဲ့အကန်အတိုင်းကိုပြန်ခံရမှာပဲအဲသူများကမြေသူတို့လက်ညှိုးထိုးပြီးပြောတော့လို့မြေသူတို့ကဖြစ်သွားမှာမဟုတ်ဘူးမြေသူတို့ကမြေသူတို့အတိုင်းပဲရှိနေမှာပဲအဲအစင်ဘယ်လိုပြောမလဲပြည့်ခြင်းမပြည့်ခြင်းဆိုတာကကိုကိုရိုင်းနဲ့ပဲဆိုင်တယ်လို့မြေသူတို့ထင်တာပဲ relationship တစ်ခုတည်ဆောက်တယ်ဆိုလို့ရှိရင်ကဒီလူနှစ်ယောက်တည်းတယ်မဟုတ်ဘူးပေါ့နော်ဒီလူနှစ်ယောက်နဲ့ပတ်သက်တဲ့အတိုင်းဝိုင်းနှစ်ခုပေါ့ဒီအတိုင်းဝိုင်းနှစ်ခုကပါဒါပသက်လာဖြစ်တဲ့အတွက်ကြောင့်မလို့ရေရှည်သွားရမယ့်ခရီးတစ်ခုမှာအားလုံးအစဉ်ပြေပြေတင်းတင်းမြတ်မြတ်ဖြစ်ချင်တာတော့လူတိုင်းပဲပေါ့နော်အဲဒါပေမဲ့အဲ့လိုပုံစံမျိုးနဲ့ဟိုကြားတဲ့တွေလည်းရှိတယ်မရတဲ့တွေလည်းရှိရပေါ့နော်အဲဒါပေမဲ့သူအနေနဲ့တော့ဟိုနှစ်ဖက်မိဘအစဉ်ပြေအတွက်တော့တကယ်စိတ်ချမ်းသာပါတယ်အကုန်လုံးကဝိုင်းပြီးတော့ချစ်ပေးကြတဲ့အတွက်ကြောင့်လည်းကျေးဇူးလည်းတင်တယ်